အားလုံးပဲမင်္ဂလာပါမလေးစကားပြောအစီအစဉ်မှပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုလေးမှာဆိုရင်မလေးစကားပြောအနေနဲ့တက်စီ၅ရန်းချင်းဆိုတဲ့ကောင်းအနေနဲ့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ channel ကို subscribe မနှိပ်ရသေးတယ်လို့ရှိရင် subscribe ပေးချက်နဲ့ဒီအားပေးသွားပါလို့ကောင်းဆိုပါရစေAban saya mau pergi ini kilan. Aban saya mau pergi ini kilan. Aku di sayungu ceno tua jen lo ba. Aban saya mau pergi ini kilan. Aku di sayungu ceno tua jen lo ba. Aban sura aku saya sura ceno mau pergi tua jen ne ini kilan. Di sayungu. Aban saya mau pergi ini kilan. Aku di sayungu ceno tua jen lo ba. Aban saya mau pergi ini kilan.အကိုဒီစက်ရုံကိုကျွန်တော်တွားကျင်လို့ပါမာနာတမ်ပတ်အဝဘုညာကီလန်မာနာတမ်ပတ်အဝဘုညာကီလန်ဘယ်နေရာမှာလဲမင်းစက်ရုံကမာနာတမ်ပတ်အဝဘုညာကီလန်ဘယ်နေရာမှာလဲမင်းစက်ရုံကမာနာတမ်ပတ်ဘယ်နေရာမှာလဲအဝဘုညာကီလန်မင်းစက်ရုံကအဝဘုညာမင်းကီလန်ရာစက်ရုံအဝဘုညာကီလန်မင်းစက်ရုံကဘယ်မှာလဲမာနာတမ်ပတ်ဘယ်နေရာမှာလဲအဝဘုညာကီလန်mana tempat awak punya kilang penia male min seyongga sini ada alamat di ma leisa si bare sini ada alamat di ma leisa si bare sini sura di ma ada sura si da alamat sura jenaw leisa ko pyo da no sini ada alamat di ma leisa si bare banya jahoga awe ji la banya jahogaအဝေးကြီးလားဂျာဟိုးဆိုတာကျွန်တော်ဝေးတာเนาะဘာညာဆိုတာအများကြီးပါเนาะဘာညာဂျာဟိုးကအဝေးကြီးလားဘာညာဂျာဟိုးကဂျာဟိုးဆိုတာဝေးတာဘာညာဂျာဟိုးကအဝေးကြီးလားတာဂျာဟိုးတကတ်စကြတာဂျာဟိုးတကတ်စကြမဝေးပါဘူးနီးနီးလေးပါတာဂျာဟိုးမဝေးပါဘူးတကတ်စကြနီးနီးလေးပါတကတ်ဆိုတာကျွန်တော်နီးနီးပါเนาะတကတ်စကြနီးနီးလေးပါတာဂျာဟိုးမဝေးပါဘူးတကစကြနီးနီးလေးပါတာကြဟိုးတကစကြတာကြဟိုးမဝေးပါဘူးတကစကြနီးနီးလေးပါဘရာဘာအဘန်ဘလောက်လဲအကိုဘရာဘာအဘန်ဘလောက်လဲအကိုဘရာဘာအဘန်ဘလောက်လဲအကိုစေနှုံးမိတာပါနော်ဘရာဘာအဘန်ဘလောက်လဲအကိုတီကဘူလိုသူဂျိုရင်ကြီး38ကျပ်ပါတီကဘူလို2ဂျိုရင်ကြီး38ကျပ်ပါတီကဘူလို့ဆို30 2ဂျိုရင်ကြီး9ကျပ်တီကဘူလို့2ဂျိုရင်ကြီး38ကျပ်ပါတီကဘူလို့2ဂျိုရင်ကြီး38ကျပ်ပါရင်းကြီးဆိုကျွန်တော်ကျပ်เนาะမြန်မာလိုဆိုကျပ်ပေါ့38ကျပ်ပါအဘန်ဆာယာဆလာလိုဘီဂီတီကဘူလို့ရင်းကြီးဆာကြအဘန်ဆာယာဆလာလိုဘီဂီတီကဘူလို့ရင်းကြီးဆာကြအကိုကျွန်တော်အမြင်နဲ့သွားနေတာ30ပဲပေးရတယ်အဘန်ဆာယာဆလာလိုဘီဂီတီကဘူလိုရင်းကြီးဆာကြအကိုကျွန်တော်အမြင်နဲ့သွားနေတာ30ပဲပေးရတယ်အဘန်ဆိုတာအကိုဆာယာကျွန်တော်ဆလာလိုဆိုတာအမြင်နဲ့ဘီဂီဆိုတာသွားတာဆလာလိုဘီဂီဆိုတာအမြင်နဲ့သွားနေကြတီကဘူလိုရင်းကြီးဆာကြ30ပဲပေးရပါတယ်ပြောချင်တာကအဘန်အကိုဆာယာဆလာလိုဘီဂီကျွန်တော်အမြင်နဲ့သွားနေကြတီကပူလိုရင်းကြီးစာကြ30ပဲပေးရပါတယ်အဘန်အကိုစာယာဆလာလူဘီဂီကျွန်တော်အမြင်နဲ့သွားနေတာတီကပူလိုရင်းကြီးစာကြ30ပဲပေးရပါတယ်အဘန်စာယာဆလာလူဘီဂီတီကပူလိုရင်းကြီးစာကြအကိုကျွန်တော်အမြင်နဲ့သွားနေတာ30ပဲပေးရပါတယ်အဘန်ဆိုတာအကိုစာယာဆိုတာကျွန်တော်ဆလာလူဆိုတာအမြင်နဲ့ဘီဂီဆိုတာသွားတာတီကပူလိုရင်းကြီးစာကြ30ပဲပေးရပါတယ်အဘန်ဆာယာဆလာလူဘီဂီတီကဘူလိုရင်းကြီးစာကြအကိုကျွန်တော်အမြင်နဲ့သွားနေတာ30ပဲပေးရတယ်ဘိုလေးကအဘန်ရနိုင်လားအကိုဘိုလေးကအဘန်ရနိုင်လားအကိုဘိုလေးကရနိုင်လားအဘန်ဆိုတာအကိုဘိုလေးကရနိုင်လားအဘန်ဆိုတာအကိုဘိုလေးကအဘန်ရနိုင်လားအကိုဘိုလေးဘိုလေးရတယ်ရတယ်ဘိုလေးဘိုလေးရတယ်ရတယ်အဲသူနဲ့ကိုနဲ့ဈေးညှိပြီးလို့အစီအပြေသွားရှင်ဘိုလေးကအဘန်းရနိုင်လားကိုဆိုရင်သူကတကယ်လို့ရတယ်ဆိုရင်ဘိုလေးဘိုလေးရတယ်ရတယ်ဘိုလေးဆိုတာရတယ်ရနိုင်တယ်ဗောနော်ရတယ်ဘိုလေးဘိုလေးရတယ်ရတယ်ဘရာပါအော်ရန်အာရာလူဘယ်နှယောက်ရှိလဲဘရာပါအော်ရန်အာရာ
လူဘယ်နှစ်ယောက်ရှိလဲဟိုမှာကိုနဲ့သွားမဲ့လူကဟိုမှာဘယ်နှစ်ယောက်လဲပေါ့နော်ကားတော့ငှားပြီးအေးသူ့နောက်မှာလူဘယ်နှစ်ယောက်ပါလဲပေါ့နော်အာဒီလူမေးတာပါဘရာပါအော်ရန်အရာလူဘယ်နှစ်ယောက်ရှိလဲဘရာပါအော်ရန်အရာလူဘယ်နှစ်ယောက်ရှိလဲအမ်ပါအော်ရန်စာကြ၄ယောက်ထဲပါအမ်ပါအော်ရန်စာကြ၄ယောက်ထဲပါအမ်ပါဆိုတော့၄အော်ရန်ဆိုတော့လူစာကြဆိုတာ၄ယောက်ထဲပါပေါ့နော်၄ယောက်ထဲတာပေါ့ထဲပါပေါ့နော်စာကြဆိုတဲ့ဘောကအမ်ပါအော်ရန်စာကြ၄ယောက်ထဲပါအပိုလိုမရှိဘူးပေါ့၄ယောက်ပဲသူပြောချင်တာနော်အမ်ပါအော်ရန်စာကြ၄ယောက်ထဲပါအမ်ပါအော်ရန်စာကြ၄ယောက်ထဲပါအရာဘာရန်ကပစ္စည်းရောရှိလားပြောချင်တာလူတွေမဲလားပစ္စည်းတွေပါဘာသိလားပေါ့မေးတာပေါ့နော်အရာဘာရန်ကပစ္စည်းရောရှိလားအရာဘာရန်ကပစ္စည်းရောရှိလားအဒါစိကိအဒါရှိတယ်စိကိဆိုတာနည်းနည်းအဒါစိကိရှိတယ်နည်းနည်းပါအဒါစိကိရှိတယ်စိကိဆိုတာနည်းနည်းအရာစိကိရှိတယ်နည်းနည်းပါbarang letak di belakang barang letak di belakang pc ကိုနောက်မှာထားပါကျွန်တော် pc ကနောက်ဘုံးတွေကိုပေါ့နော်ထည့်ခိုင်းတာပါလိုအပ်ရှေ့မှာတက်မယ်နောက်ကဘုံးတွေကို pc ထားပါလို့ပြောတာပါနော် barang letak di belakang pc ကိုနောက်မှာထားပါ barang letak di belakang pc ကိုနောက်မှာထားပါ barang ဆိုတာ pc letak ဆိုတာထားပါ di belakang belakang ဆိုတာနောက်မှာပေါ့နော် belakang ဆိုတာနောက်ဘာရန်လတ္တဒီဘလကံပစ္စည်းကိုနောက်မှာထားပါဘာရန်ဆိုတာပစ္စည်းလတ္တဆိုတာထားပါဘလကံဆိုတာနောက်မှာဘာရန်လတ္တဒီဘလကံပစ္စည်းကိုနောက်မှာထားပါပင်တုတုတုတ်ကွတ်စိကိပင်တုတုတုတ်ကွတ်စိကိတကားကိုခပ်ပြင်းပြင်းလေးပိတ်ပါပင်တုတုတုတ်ကွတ်စိကိတကားကိုခပ်ပြင်းပြင်းလေးပိတ်ပါပင်တုဆိုတာတကားတုတုတ်ဆိုတာပိတ်တာကွတ်ဆိုတာပြင်းပြင်းလေးပေါ့နော်ကွတ်ဆိုတာပြင်းပြင်းလေးစိကေစရာနည်းနည်းပင်တုတူတုတ်ကွက်စိကေတကားကိုခပ်ပြင်းပြင်းလေးပိတ်ပါဗောနော်သူပြောချင်တာပင်တုတူတုတ်ကွက်စိကေတကားကိုခပ်ပြင်းပြင်းလေးပိတ်ပါပင်တုဆိုတာတကားတူတုတ်ဆိုတာပိတ်တာကွက်ဆိုတာပြင်းပြင်းပဲဗောနော်စိကေဆိုတာနည်းနည်းဗောနော်ခပ်ပြင်းပြင်းလေးဗောပင်တုတူတုတ်ကွက်စိကေတကားကိုခပ်ပြင်းပြင်းလေးပိတ်ပါပင်တုတူတုတ်ကွက်စိကေတကားကိုခပ်ပြင်းပြင်းလေးပိတ်ပါတာရီမာကစေပါညကျေးဇူးအများကြီးတင်ပါတယ်တာရီမာကဆေးဘာညာကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဒီနေ့ဗီဒီယိုလေးမှာဆိုရင်ကျွန်တော်တက်စီငှားတဲ့ပုံစံမျိုးနဲ့ဥပမာအနေနဲ့ဗီဒီယိုလေးပြပြပေးသွားတာပါတက်စီတွေပိုင်းငှားမယ်ဆိုရင်လည်းကျွန်တော်ဒီပုံစံတိုင်းနဲ့ကျွန်တော်ပြောရမှာပါဈေးစစ်တာတို့သူမေးတဲ့ဈေးတို့နော်ကိုသွားမဲ့ဆက်ယုံတို့မဟုတ်ကိုသွားမဲ့နေရဝေးလာနီးလာဈေးနှုန်းဘယ်လောက်ကျလဲသူပြောတဲ့ဈေးနှုန်းတိုင်းကိုကစစ်တာတို့ဘာလို့ပေါ့နော်ဒီအမျိုးသုံးတာပါကျွန်တော်ဗီဒီယိုလေးကိုအခုလိုကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာတစ်ခါပြန်တွေ့ပါမယ်